အလုံးမဲ့မင်္ဂလာပါပစိတိဗီကနေကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့စိတ်ခံစားချက်တွေကသင်ရဲ့ကျန်းမာရေးအပေါ်တက်ရောက်မှုရှိနေတယ်ဆိုတာပြပြမှာဖြစ်ပါရယ်စိတ်ခံစားချက်တွေကသင်ရဲ့ကျန်းမာရေးအပေါ်တက်ရောက်မှုရှိရယ်ဆိုတာသင်သိပါသလားသင်စိတ်လှုပ်ရှားနေတဲ့အခါကြောက်ရွံ့နေတဲ့အခါစိတ်သက်သာနေတဲ့အခါခန္ဓာကိုယ်ရဲ့ခုခံနိုင်စွမ်းတုံ့ပြန်နိုင်စွမ်းတွေကလည်းလိုက်ပြီးပြောင်းလဲပါရယ်ဘလို့စိတ်ခံစားချက်တွေကသင်ကျန်းမာရေးအပေါ်ဘလောက်ထိတက်ရောက်မှုရှိလာနိုင်လဲဆိုတာဗဟုသုတအနေနဲ့ပြပြပေးလိုက်ပါရယ်ပရမတ်တစ်ချက်ကကြောက်လန့်စိတ်ကြောင့်အရေးပြားယောဂါနဲ့ရာရံမှုတွေဖြစ်စေနိုင်ပါတယ်။လိလာချက်တွေအရာကြောက်လန့်နေတဲ့စိတ်ဟာအရေးပြားယောဂါတချို့နဲ့ရာရံမှုတွေဖြစ်စေတယ်လို့သိရပါတယ်။စိတ်ပိုင်းဆိုင်ရာနေမကောင်းတဲ့အခါမှာအပြင်းပြားတာပန်းနာယောဂါတွေဖြစ်လာနိုင်တယ်လို့သိရပါတယ်။နောက်တစ်ချက်ကတော့စိုးရိမ်ပူပန်မှုတွေကြောင့်ကိုယ်အလေးချိန်တက်လာနိုင်ပါတယ်။အရေးအကြောင်းဖြစ်လာမှာကိုယ့်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုခုကိုမကြိုက်တဲ့စိတ်ရှိနေတာဝေးချနေပေမဲ့မကြနိုင်ဘူး။စတဲ့ဖြစ်အလိုမကျစိုးရိမ်ပူပန်နေတဲ့စိတ်တွေကခန္ဓာကိုယ်အလေးချိန်ကိုပိုပြီးတိုးလာစေပါတယ်။ခန္ဓာကိုယ်နဲ့ပတ်သက်လို့ဂရုစိုက်တာကောင်းပါတယ်။ဒါပေမဲ့အစိတ်ပူပန်မှုတွေကိုတော့ရှော့ချထားတင်ပါတယ်။နောက်ထပ်တစ်ချက်ကတော့ကြောက်စိတ်နဲ့စိုးရိမ်ပူပန်မှုကြောင့်တစ်ချိန်တည်းမှာပဲယောဂများစွာဝင်လာနိုင်ပါတယ်။အတွေးလွန်တာဘာမှမဟုတ်တာကိုကြောက်လန့်နေရစိတ်လှုပ်ရှားပူပန်နေရစတဲ့စိတ်တွေကတင့်ခန္ဓာကိုယ်အတွက်မကောင်းစေပါဘူး။မကောင်းတဲ့အတွေးတွေစိတ်တွေကြောင့်ခန္ဓာကိုယ်ရဲ့ခုခံနိုင်စွမ်းကကျဆင်းလာပြီးယောဂတွေကအလွယ်တကူဝင်ရောက်လာနိုင်ပါတယ်။နောက်တစ်ချက်ကတော့အငင်းပွားခြင်းနဲ့အစိတ်ဖြစ်မှုကအစာချေစနစ်ကိုအနှောက်ယှက်ပေးနိုင်ပါတယ်။အစာအိမ်အချိန်ပေါက်ခြင်း၊အစာအိမ်ရောင်ရမ်းခြင်း၊အစာချေစနစ်ကောင်းကောင်းအလုပ်မလုပ်ခြင်းစတဲ့အစာအိမ်ဝေဒနာတွေဟာစိတ်ဖြစ်မှုတွေ၊စိတ်ရှုပ်ထွေးမှုတွေအငင်းပွားလိုစိတ်တွေကြောင့်ဖြစ်လာတာပါ။အငင်းပွားတာအခြေအတင်ပြောတာထက်အေးအေးဆေးဖြစ်ရှင်းပါတာစိတ်ဖြစ်မှုလည်းမများတော့ပဲကိုယ့်ကျန်းမာရေးကိုစောင့်ရှောက်နိုင်ပါလား။နောက်တစ်ချက်ကတော့ကိုယ့်ဘဝကိုအပြစ်မြင်နေတာဟာခေါင်းကိုက်ဝေဒနာဖြစ်လာစေပါတယ်။ကိုယ်ကိုယုံကြည်မှုမရှိဘဲအမြဲအပြစ်မြင်နေတာဟာစိုးရိမ်ပူပန်မှုနဲ့စိတ်ဖိစီးမှုတွေကိုတစ်ချိန်လုံးမွေးမြူနေတယ်လို့ပါပဲ။စိုးရိမ်မှုနဲ့စိတ်ဖိစီးမှုတွေများလာလေရုပ်တရက်ခေါင်းထားကြိုက်တာတွေတပတ်ကို2ချိန်3ချိန်အမြဲခေါင်းကြိုက်နေရတာဖြစ်လာနိုင်ပါတယ်။ခေါင်းထဲမှာအကြောင်းအရာတွေများလို့နေကိုယ်ကျန်းမာရေးအတွက်မကောင်းစေပါဘူး။နောက်ဆုံးတစ်ချက်ကတော့စိတ်တက်ကြခြင်းနဲ့စိတ်ဖိစီးမှုကြောင့်နှလုံးနဲ့ပတ်သက်တဲ့ဝေဒနာတွေဖြစ်လာနိုင်ပါတယ်။စိတ်တက်ကြနေတဲ့အချိန်စိတ်ဖိစီးနေတဲ့အချိန်တွေများလာလေနှလုံးနဲ့ပတ်သက်တဲ့ဝေဒနာတွေပိုပြီးဖြစ်လာနိုင်တယ်လို့သိရပါတယ်။စိတ်ပူပန်မှုတွေများလာတဲ့အခါနှလုံးခုန်လုံးကလည်းပုံများလာပြီးနှလုံးကလိုအပ်တာထက်ပိုပြီးအလုံးလို့ရပါတယ်။ဒါကြောင့်နှလုံးဟာအယမ်းပင်ပန်းသွားပြီးနှလုံးနဲ့သက်ဆိုင်တဲ့ဝေဒနာတွေဖြစ်ဖို့အခွင့်အလမ်းပိုများလာတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့စိတ်ဖိစီးမှုတွေစိတ်ပူပန်မှုတွေကိုတတ်နိုင်တဲ့လောက်လျှော့ချပြီးဘဝကိုဖြတ်သန်းသင့်ပါတယ်။ဒါကတင့်ကြံမာရေးကိုတစ်ဖက်တစ်လမ်းကအဆောက်ရှောက်နေပါပဲ။အခုလိုစိတ်ဝင်စားချက်အကြောင်းအရာတွေနဲ့အတူနောက်လာမယ့်အစီအစဉ်တွေကိုလည်းစောင့်မျှော်အားပေးပါအောင်လို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်။